ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များဖျားသခင်ကိုယုံကြည်ဖို့သင်သည်အနည်းဆုံးအနေဖြင့်ဖျားသခင်နှင့်မှန်ကန်သောဆက်ဆံရေးရှိခြင်းနှင့်သက်ဆိုင်သည့်ကိစ္စကိုဖြေရှင်းရမည်ဖျားသခင်နှင့်မှန်ကန်သောဆက်ဆံရေးမရှိပါကဖျားသခင်ကိုယုံကြည်ခြင်းဤအတိတ်ပဲပျောက်ဆုံးသွားသည်ဖျားသခင်နှင့်မှန်ကန်သောဆက်ဆံရေးတိဆောက်ခြင်းကိုဖျားသခင်ဤမျက်မှောက်တွင်ငြိမ်သောစိတ်နှလုံးဖြင့်လုံးဝရရှိနိုင်ပေသည်ဖျားသခင်နှင့်မှန်ကန်သောဆက်ဆံရေးရှိခြင်းမှာဖျားသခင်ဤမြည်သည့်အမှုကိုမဆိုတန်တရားမဝင်နိုင်ခြင်းမငင်းပယ်နိုင်ခြင်းနှင့်သူဤအမှုကိုနာခံနိုင်ခြင်းဖြစ်သည်ယင်းမှာဖျားသခင်ဤမျက်မှောက်တွင်မှန်ကန်သောရည်ရွယ်ချက်များရှိခြင်းမိမိကိုယ်တိုင်အတွက်အစီအစဉ်များမလုပ်ခြင်းနှင့်အရာခက်သိမ်းတွင်ဖျားမိသားစု၏အကျိုးစီးပွားများကိုပထမဦးစွာစဉ်းစားဆင်ခြင်ခြင်းတို့ကိုဆိုလိုသည်ဖျားသခင်၏စောင့်ကြည့်မှုကိုလက်ခံခြင်းနှင့်ဖျားသခင်၏စီမံမှုများအားနာခံခြင်းတို့ကိုဆိုလိုသည်သင်လှူဆောင်သည်များ၌ဖျားသခင်၏မျက်မှောက်တွင်သင်၏စိတ်နှလုံးကိုငြိမ်သက်စေနိုင်ရမည်ဖျားသခင်၏အလိုတော်ကိုသင်နားမလည်လျင်ပင်သင်၏တာဝန်နှင့်ဝတ္တရားများကိုသင်ဆွမ်းဆောင်နိုင်သမျှအကောင်းဆုံးဖြည့်ဆည်းနေစေဖြစ်ရမည်သင်အားဖျားသခင်၏အလိုတော်ထုတ်ဖော်ပြသည်ကိုသင်ဆောင်ဆိုင်ပါကထို့အရာကိုဆောင်ရွက်လော့သင်အနေဖြင့်အချိန်မီလှုပ်ပြီးဖြစ်လိမ့်မည်ဖျားသခင်နှင့်သင်၏ဆက်ဆံရေးမှန်ကန်လာသည့်အခါသင်သည်လူအများနှင့်လည်းမှန်ကန်သောဆက်ဆံရေးများရှိလိမ့်မည်အရာအလုံးကိုဖျားသခင်၏နှုတ်ကပတ်တော်များ၏အခြေခံအုတ်မြစ်အပေါ်တွင်တည်ဆောက်ထားသည်ဖျားသခင်၏နှုတ်ကပတ်တော်များကိုစားတော့လော့ထို့နောက်ဖျားသခင်၏သတ်မှတ်ချက်များကိုလက်တွေ့လှုပ်ဆောင်လော့သင်၏အမြင်များကိုအမှန်ပြင်ပြီးဖျားသခင်ကိုစန့်ကျင်ဖို့သို့မဟုတ်အသင်းတော်ကိုနှောက်ယှက်ဖို့တစုံတရာလှုပ်ခြင်းအားရှောင်ရှားလော့သင်၏ညီအကိုမောင်နှမများ၏အသက်တာများကိုအကျိုးမပြုသည့်မြည်သည့်အရာကိုမျှမလှုပ်ဆောင်နှင့်အခြားသူများကိုအထောက်အကူမပြုသည့်မြည်သည့်အရာကိုမျှမပြောနှင့်ပြီးလျှင်ရှက်ဖွယ်ကောင်းသောမြည်သည့်အရာကိုမျှမလုံဆောင်နှင့်သင်လုံးသမျှတိုင်းတွင်တရားမျှတပြီးဂုံတိတ်ခါရှိကသင်၏လုံရက်တိုင်းကဖျားသခင်၏ရှေးမောင်း၌တင့်တယ်သည်ကိုသိကြစေလော့တခါတရံတွင်ဇာတိပကတိသည်အာနေကောင်အာနေနိုင်တော်လဲပုဂ္ဂိုလ်ရေးအကျိုးအမျက်အတွက်လောဘမကြီးပဲဖျားသခင်၏မိသားစုအကျိုးများကိုသင်ဦးစားပေးနိုင်ရမည်ဖြစ်ပြီးတရားသဖြင့်လှုပ်ဆောင်နိုင်ရမည်။ဤနည်းလမ်းဖြင့်သင်လက်တွဲလှုပ်ဆောင်ပါကဖျားသခင်နှင့်သင်ဤဆက်ဆံရေးသည်မှန်ကန်ပေလိမ့်မည်။သင်လှုပ်သည့်အရာတိုင်းတွင်သင်ဤယူရချက်များမှန်သည်မမှန်သည်ကိုသင်စမ်းသိရမည်။ဖျားသခင်ဤသတ်မှတ်ချက်များအတိုင်းသင်လှုပ်ဆောင်နိုင်ပါကဖျားသခင်နှင့်သင်ဤဆက်ဆံရေးမှန်ကန်ပေသည်။ဤသည်မှာအနိုင်ဆုံးစံနှုန်းဖြစ်သည်။သင်၏ရည်ရွယ်ချက်များကိုစမ်းစစ်လော့ပြီးလေမမှန်ကန်သောရည်ရွယ်ချက်များထွက်ပေါ်သည်ကိုရှာတွေ့ပါကထိုအရာများကိုကြောခိုင်းနိုင်ပြီးဖျားသခင်၏နှုတ်ကပတ်တော်များနှင့်အညီလှုပ်ဆောင်နိုင်စွမ်းရှိလော့ထို့သောဖြင့်သင်သည်ဖျားသခင်၏ရှေးမောက်တွင်မှန်ကန်သောသူတူဖြစ်လာလိမ့်မည်ယင်းသည်ဖျားသခင်နှင့်သင်၏ဆက်ဆံရေးမှန်ကန်သည်ကိုပြသပြီးသင်လှုပ်ဆောင်သည်များတို့သည်သင်ကိုယ်တိုင်အတွက်မဟုတ်ဖျားသခင်အတွက်ဖြစ်သည်ကိုပြပေသည်သင်လုံးဆောင်သည်များနှင့်ပြောဆိုသည်များတွင်သင်၏စိတ်နှလုံးကိုတည့်မှန်အောင်ထားနိုင်ပြီးသင်၏လုံရများတွင်ဖြောင့်မတ်နိုင်စွမ်းရှိလော့ပြီးလျှင်သင်စိတ်ခံစားမှုများ၏ဥဆောင်မှုကိုမခံနှင့်သို့မဟုတ်သင်ကိုယ်တိုင်၏အလိုအတိုင်းမလုံဆောင်နှင့်ဤသည်တို့မှာဖျားသခင်ကိုယုံကြည်သူများမိမိတို့ကိုယ်ကိုပြုမူနေထိုင်ရမည့်အခြေခံစည်းမျဉ်းများဖြစ်သည်သိငဲ့သောအရာများကလူတအူး၏ရည်ရွယ်ချက်များနှင့်ဝိညာဉ်အသက်တာတို့ကိုထုတ်ဖော်ပြနိုင်သောကြောင့်တအူးတယောက်အတွက်ဖျားသခင်၏စုံလင်စေခြင်းလမ်းကြောင်းပေါ်သို့ဝင်ရောက်ရန်သူ၏ရည်ရွယ်ချက်များနှင့်ဖျားသခင်နှင့်သူ၏ဆက်ဆံရေးကိုဥစွာပြုပြင်ရမည်။ဖျားသခင်နှင့်သင်၏ဆက်ဆံရေးမှန်ကန်သည့်အခါမှသာလျှင်သင်သည်ဖျားသခင်၏စုံလင်စေခြင်းခံရနိုင်၏။ထို့အခါမှသာဖျားသခင်၏ကင်တွယ်ဖြည့်ရှင်ခြင်းပြုပြင်ခြင်း၊ဆုံးမပဲ့ပင်ခြင်းနှင့်စစ်ဆေးခြင်းတို့သည်၎င်းတို့ရည်ရွယ်သည့်အကျိုးတရားကိုသင်၌ရရှိနိုင်ပေသည်။
ဆိုလိုသည်မှာလူသားများသည်တင်တို့၏စိတ်နှလုံးများထဲတွင်ဖျားသခင်ကိုထိမ့်သိမ်းချနိုင်ပြီးကိုရေးကိုယ်တာအကျိုးအမြတ်ကိုမလိုက်စားပါကသို့မဟုတ်၎င်းတို့၏ကိုယ်ပိုင်အခွင့်အလမ်းများကိုတွေးတောခြင်းမပြုဘဲယင်းအစားအသက်တာဝင်ရောက်မှုဝန်ထုတ်ဝန်ပိုးကိုထမ်းရွက်ကသမာတရားကိုလိုက်စားရန်အကောင်းဆုံးလှုပ်ဆောင်ကြပြီးဖျားသခင်၏အမှုကိုနာခံကြပါကဤအရာကိုတင်လှုပ်ဆောင်နိုင်ပါက တင်လိုက်စားသောဟိမန်ချက်များမှန်ကန်လိမ့်မည်ဖြစ်ပြီးဖျားသခင်နှင့်တင်၏ဆက်ဆံရေးလျော့ကန်လာလိမ့်မည်ဖျားသခင်နှင့်မိမိ၏ဆက်ဆံရေးကိုမှန်ကန်စေခြင်းကိုမိမိ၏ဝိညာဉ်ရေးရာခရီးတဲ့ဝင်ရောက်ခြင်း၏ပထမခြေလှမ်းဖြစ်သည်ဟုပြောနိုင်သည်လူသားဤကံကြမ္မာသည်ဖျားသခင်၏လက်ထဲတွင်ရှိပြီးဖျားသခင်ကခွဲခန့်မှတ်သားထားပြီးဖြစ်တော်လဲလူကပြောင်းလဲမရနိုင်တော်လဲတင်းသည် ဖျားသခင်၏ဆုံးလင်းစေခြင်းသို့မဟုတ်ရယူခြင်းကိုခံနိုင်ခြင်းရှိမရှိမှာဖျားသခင်နှင့်တင်း၏ဆက်ဆံရေးမှန်ကန်ခြင်းရှိမရှိဆိုသည့်အပေါ်မူတည်သည်တင့်တွင်အာနေသည့်သို့မဟုတ်မနာခံသည့်အစိတ်အပိုင်းများရှိကောင်းရှိနိုင်သည်သို့သောတင်း၏အမြင်နှင့်ရည်ရွယ်ချက်များမှန်ကန်သည်၍ပြီးလျှင်ဖျားသခင်နှင့်တင်း၏ဆက်ဆံရေးမှန်ကန်ပြီးလျော့ကန်သည်၍တင်းသည် ဖျားသခင်နှင့်မှန်ကန်သောဆက်ဆံရေးမရှိသည့်အပြင်ဇာတိပကတိအတွက်သို့မဟုတ်တင်းဤမိသားစုအတွက်လှုပ်ဆောင်ပါကတင်းမြတ်ကြိုးစားလှုပ်ဆောင်သည်ဖြစ်စေအချီးနှီးဖြစ်လိမ့်မည်အကယ်၍ဖျားသခင်နှင့်တင်းဤဆက်ဆံရေးမှန်ကန်ပါကအခြားအရာအလုံးသည်နေရာတကျရှိလိမ့်မည်ဖျားသခင်သည်အခြားမြည်သည့်အရာကိုများမကြည့်ဘဲတင်းမြတ်သူကိုယုံကြည်သည် မည်သို့အတွက်တင်းယုံကြည်သည်ဆိုသည်နှင့်အဘယ်ကြောင့်တင်းယုံကြည်သည်ဆိုသည့်ဖျားသခင်၌တင်း၏ယုံကြည်ခြင်းအမြင်များမှန်ကန်ခြင်းရှိမရှိဆိုသည်ကိုကြည့်၏။ဤအရာများကိုတင်းသည်ရှင်းလင်းစွာမြင်နိုင်ပြီးကောင်းစွာစီမံခန့်ခွဲထားသောတင်း၏အမြင်များဖြင့်လက်တွေ့လှုပ်ဆောင်နိုင်ပါကတင်းသည်တင်း၏အသက်တာတွင်တိုးတက်မှုလှုပ်ဆောင်နိုင်လိမ့်မည်ဖြစ်ကလမ်းကြောင်းမှန်ပေါ်သို့ဝင်ရောက်ရန်လဲသေးကြလိမ
ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည့်အခါစသည့်အခါတို့တွင်ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည့်အခါစသည့်အခါတို့တွင်ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည့်အခါစသည့်အခါတို့တွင်ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည့်အခါစသည့်အခါတို့တွင်ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည့်အခါစသည့်အခါတို့တွင်ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည့်အခါစသည့်အခါတို့တွင်ဖျားသခင်အတွက်မိမိကိုယ်ကိုအသုံးခံသည
ဖျားသခင်ထံမှကြီးမွန်ခြင်းကိုသင်ရရှိလိမ့်မည်။သင်လို့တော်အရာသည်တန်ဖိုးနှင့်အရှိပါမှုရှိမရှိဆိုသည်မှာသင်၏ရည်ရွယ်ချက်များမှန်ပြီးသင်၏အမြင်များမှန်ကန်မှုရှိမရှိဆိုသည့်အပေါ်မူတည်သည်။ရှင်နေခေတ်တွင်လူများစွာသည်မိမိတို့၏ဥက္ကမများကိုစောင့်ခဲ့ပြီးနာယီကြည့်နေကြသည့်အလား ဖျားသခင်ကိုယုံကြည်ကြ၏။၎င်းတို့၏အမြင်များလွဲချော်နေပြီးအရေးပါသောရှာဖွေတွေးရှိမှုတစ်ရပ်ဖြင့်၎င်းတို့အားပြန်လည်တည့်မတ်စေရမည်ဖြစ်သည်။ဤပြဿနာပြေလည်သွားပါကအရာရာသည်အစဉ်ပြေလိမ့်မည်။သို့မဟုတ်ပါကအရာရာသည်အချိန်နှီးဖြစ်သွားလိမ့်မည်။အချို့သောလူတို့သည်ငါ၏ရှေ့မှောက်တွင်ကောင်းစွာပြုမူကြတော်လဲငါ၏နောက်ွယ်တွင်၎င်းတို့သည်အာခံခြင်းသာလုပ်ကြ၏။ဤအရာသည်တမင်လိမ်လည်လှည့်စားခြင်းနှင့
ဖျားသခင်ကိုစံသက်ရန်လာသည့်စာတန်၏ပြယုတ်ဆစ်ဆစ်ဖြစ်သည်။တင်သည်ငါ၏အမှုနှင့်ငါ၏နှုတ်ကပတ်တော်များကိုနာခံနိုင်မသာလျှင်မှန်ကန်သောလူတအုပ်ဖြစ်သည်။တင်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုစားတောက်နိုင်သမျှကာလပတ်လုံးတင်လုံးဆောင်သမျှတိုင်းသည်ဖျားသခင်ရှေ့မှောက်တွင်တင့်တယ်ပြီးလုံးဆောင်သမျှ၌တင်သည်တရားမျှကြပြီးဂုဏ်သိက္ခာရှိသမျှကာလပတ်လုံးရှောက်ဖွယ်ကောင်းသောအရာများသို့မဟု
kalabalong, bilin, alendwin ting atasyan bi, sa atan i amyato chengo, kwemapyo tamya kalabalong, payadakin ni ting isa sangyidi, mangan zwa, sanitacha shilay mi.